ဒီနေ့တော့မြတ်စွာဘုရားရှင်ရဲ့အသားတော်ပြည့်ပြည့်ရခြင်းအကြောင်းခန္ဓာဌာနလို့ခေါ်တဲ့ပခုံးတော်ခြေဖမိုးတော်လက်ဖမိုးတော်လက်ကုပ်အဲ့ဒီခန္ဓာဌာနအဲ့ဒီခန္ဓာဌာနမှာမြတ်စွာဘုရားရှင်ဟာအသားတော်ဒီပင်လီကပ်ပြီးတော့မနေဘဲနဲ့ပြည့်ပြည့်ရခြင်းအကြောင်းလေးကိုဒီကနေ့ဟောပြမှာဖြစ်ပါတယ်ဒီလိုဟောခြင်းအကြောင်းကလည်းမြတ်စွာဘုရားရှင်ဆိုတာမွေးလာကြတဲ့ကူကအဲ့ဒီလိုပြည့်ပြည့်ဖြူးဖြူးနဲ့အမတ္တမလူပုဂ္ဂိုလ်နတ်ပုဂ္ဂိုလ်မြမပုဂ္ဂိုလ်အာလုံးသောတရဝါဒီထဲမှာထူးခြားတဲ့လောင်းတော်ဖြစ်လာတဲ့အတွက်ကြောင့်ရှိရှိဘဝကပါရမီတွေနောက်ဆုံးဘဝမှာအကျိုးပေးပြီးတော့မပေးမရှိရအောင်ပြုခဲ့တဲ့ကုသိုလ်တွေရဲ့အကျိုးပေးမှုတွေကိုခုနောက်ဆုံးဘဝတရတ္ထမင်းသားဖြစ်လာတဲ့ဘဝမှာအားလုံးသောဒီလက္ခဏာတွေထင်ရှားလာပြီးတော့နောက်ဆုံးမှာဖះဖြစ်တော်မူလာပါတယ်ဖះဖြစ်တော်မူလာတဲ့အချိန်ခါမှာလဲမြတ်စွာဘုရားရှင်ရဲ့ဒီ32ပါးသောလက္ခဏာတို့ကြီးတွေဟာပို့ပြီးတော့အသာအသွေးတွေကလည်းကြီးလင်းအသွေးတွေကလည်းကြီးလင်းမြတ်စွာဘုရားကိလေသာတွေရလဲဆင်ကျယ်တဲ့ခါကျတော့ငုံကားမှာရွှင်အောင်တောက်ပနေတဲ့အသားအရောင်တွေဟာကိလေသာတွေဆင်ကျယ်နေတဲ့ခါကျတော့ကြည်လို့မောဝရှုလို့မရမောဝဖူးလို့မောဝဒီလိုဖြစ်လာကြပါတယ်ဒီလိုမြတ်စွာဘုရားရဲ့ကြီးညိုပွေရာတွေဖြစ်တဲ့အခါဘုန်းကြီးဒီကနေ့ဆက်ပြီးတော့မြတ်စွာဘုရားရှင်ရဲ့ခန္ဓာဌာနအသားတော်ပြည့်ဖြူရခြင်းရဲ့အကြောင်းလေးကိုဘုန်းကြီးတို့ဟောကြမှာဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒီကျေးဇူးရှင်ဆရာတော်ဘုရားကြီးကတော့ရေးပြထားပါတယ်ချုံမင်းကောင်းမြတ်ယတ္တဓာတ်ကိုသက္ကပူဇော်လူပူဇော်ကြောင့်ခြေတော်ဖမိုးလက်ဖမိုးတော်ပခုံးတော်နှင့်ဂုတ်တော်ခွန်နေချက်ဆုံးကုန်ဆုံးလင်းရဲ့ဖြူဖြူညံရူပခုံးလက်ယုံရင်တော်ခွန်နှဖော်လဲရှုမြောင်းမညိုးဖြူစုဖြူတက်စွာလက္ခဏာဖြင့်အရသာတာသူအမြတ်ကိုမပြားသုံးဆောင်တော်မူရပါသောမြတ်စွာဘုရားမြတ်စွာဘုရားတဲ့မြတ်စွာဘုရားမှာလူစဉ်ခါတုန်းကရှိဘဝအလောင်းတော်ဖြစ်တဲ့အချိန်ခါတုန်းကလူပြီးဆိုလို့ရှိရင်အရသာနဲ့ပြည့်စုံတဲ့မုန်ခဲဝဲဒီခေါ်ရင်ဒီစီဥဒောကစတဲ့ဒီနုကနာစတဲ့အမတန်ရသာရှိတဲ့အရသာရှိတဲ့သာသောတည်နေတော့ခဲဝဲဘောဇင်တွေကိုလူရိုက်ပြန်အဖြောမျိုးမျိုးကိုလည်းပေးလူခဲ့ပါတယ်တဲ့အဲ့ဒီပုဂ္ဂိုလ်သူကနေကြောက်လူဘဝဖြစ်တဲ့ခါကျတော့လည်းပဲလူဘဝနတ်ဖြစ်တော့လဲနတ်ဘဝမှာမြတ်စွာဘုရားရှင်ရဲ့ခြေဖမိုးတော်နှစ်ဖက်ရဲ့လက်ဖမိုးတော်နှစ်ဖက်ရဲ့ပခုံးတော်နှစ်ဖက်ခြေဖမိုးတော်နှစ်ဖက်ပခုံးတော်နှစ်ဖက်လက်ဖမိုးတော်နှစ်ဖက်လက်ကုပ်တွေဟာပြည့်ပြည့်ဖြိုးဖြိုးနဲ့အမတမ်းမှကြည်လမောရှိမောဖူးမောအဲ့ဒီလိုဖြစ်ပါလေဒီလက္ခဏာတွေမြင်တဲ့အခါကျတော့ဇာဝရေမင်းပဲဖြစ်မလားတပည့်ညူဘုရားရှင်ပဲဖြစ်မလားစသည်ဖြင့်မသိတဲ့ပုဂ္ဂိုလ်တွေကအဲ့ဒီလိုပဲခံမှန်းကြပြီမယ်လို့နောက်ဆုံးပါရမီရှိတဲ့ကိုယ်ဉာဏ်ပုံနာလေးကတော့ဘုရားစင်စစ်ဤကံဖြစ်မယ်ဆိုပြီးတော့ဘုရားရှင်ရဲ့32ပါးသောလက္ခဏာတွေကိုကြည့်ပြီးတော့မြတ်စွာဘုရားရှင်ဖြစ်မယ်ဆိုတာကိုဘုရားရှင်တပ္ပိညုတဗုဒ္ဓဖြစ်ဖြစ်မယ်ဆိုတာကိုအဲ့ဒီမှာဟောကြပါတယ်ဒါကြောင့်မိမိတို့ကိုယ်တိုင်လည်းပဲအနောမတန်မွန်မြတ်တဲ့အရာသားလေးနဲ့ပြည့်စုံတဲ့ခဲဝဲလေးဘောဇင်းလေးလူတဲ့အခါမှာအဲ့ဒီအကျိုးတွေဟာပေးနိုင်ပါတယ်ဖြောရည်လူတဲ့အခါမှာပဲဖြစ်ဖြစ်ဒီအကျိုးတွေပေးနိုင်ပါတယ်ဒါဖြင့်မြတ်စွာဘုရားရှင်ကဒီလိုအသားကြီးပြည့်ထိုးတာကအလုံးမောင်မြတ်တဲ့အရသာရှိတဲ့အစားအသောက်တွေကိုခဲဝယ်ဘောစဉ်ချိုချင်ရတာအပြားပြားလို့ခေါ်တဲ့အဖျော်ရည်တွေကိုပေးလူခဲ့လို့တဲ့ပေးလူခဲ့ရုံနဲ့တဲ့အတွက်ကြောင့်ဒီလိုခန္ဓာဌာနသောအသားအရည်တွေကပြည့်ဖြိုးရုံနဲ့မကမြတ်စွာဘုရားခင်ဟာအရသာအထူးလို့ခေါ်တဲ့ပူဇော်ထူးကိုခံတော်မူတတ်တဲ့တပ္ပိညုတဘုရားဖြစ်တဲ့အတွက်ကြောင့်အမတန်မှအရသာထူးတဲ့အစားအသောက်ခဲဝဲဘောဇင်းများကိုအမြဲတမ်းစားသုံးပြီးတော့ဖုံးပေးတော်မူရပါတယ်ဒါကရှေးကံအတိတ်ကံတွေပါပဲနောက်တစ်ခါမြတ်စွာဘုရားရဲ့ခြေခဏလက္ခဏာလို့ခေါ်တဲ့ခြေလက်တွေဟာနူးညံ့ပြီးတော့
ชวยซากอนเยหลูคัดตะหลูเบเมษวาพยาเอดีลักษณะรอดิกาไอ้หลูนุญญั่นพี่รอရှိပါတယ်တဲ့အဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်စကားပြောတဲ့အခါမှာချိုးချိုးသားသားပြောတယ်တဲ့တေဃာတရား၄ပါးလို့ခေါ်တယ်တေဃာတရား၄ပါးလို့ဆိုတာပေးကမ်းမဲ့ပေးကမ်းတာကိုမှကြိုက်တဲ့ပုံကိုယ်တွေကိုပေးကမ်းခြင်းစကားချိုးချိုးသားသားပြောမှကြိုက်တဲ့ပုဂ္ဂိုလ်များကိုစကားချိုးချိုးသားသားပြောကြခြင်းအကျိုးရှိအောင်ပြောဆိုခြင်းကိုအလိုရှိတဲ့ပုဂ္ဂိုလ်တွေကိုဒါမလုံးနဲ့ဒါကိုင်းမဒီလိုလုပ်ရင်တော့ဒီလိုဖြစ်တယ်ဒီလိုလုပ်ရင်တော့ဒီလိုမဖြစ်ဘူးဆိုပြီးအကျိုးအကြောင်းတွေကိုသင်လျော်အောင်ပြောတဲ့ဒီသင်္ဃ၄ပါးနဲ့ချီးမြှောက်တဲ့အတွက်ကြောင့်အဲ့ဒီမြတ်စွာဘုရားမှာလက္ခဏာချီတော်တွေလက္ခဏာတော်တွေဟာအမတန်နူးညံ့သိမ်မွေ့တယ်တဲ့ဒါရင်လားလို့ဆိုတော့မဟုတ်ဘူးတဲ့မြတ်စွာဘုရားရှင်ကကိုနဲ့အတူတကွထားရမယ့်ပုဂ္ဂိုလ်ကိုနဲ့ဓာတ်လူထားမှနှစ်သက်မဲ့ပုဂ္ဂိုလ်တွေကိုလည်းကိုနဲ့ဓာတ်လူထားတယ်တဲ့အဲ့ဒီလိုသင်္ဃတရား၄ပါးနဲ့ချီးမြှောက်တဲ့အတွက်ကြောင့်မြတ်စွာဘုရားရဲ့ခြေဘွားတော်လက်ဘွားတော်တွေဟာနုညံ့နေုံနဲ့မကဘူးဇာရွှေဇာကိုရက်နဲ့ခတ်လို့လက်ချောင်းခြေချောင်းနေမှာလည်းအဲ့ဒီလိုခြေချောင်းလက်ချောင်းပြီးသူ့ရဲ့ဒီဟိုဝေလေးပေါ့လက်ပွေလေးတွေဟာအဲ့ဒီလိုဇာကွန်ရက်ရက်ထားသလိုပဲတဲ့ဘုန်းကြီးတို့တာမာပုဂ္ဂိုလ်တွေကြည့်မဲ့ဆိုရင်လက်ချောင်းခြေချောင်းလေးတွေမှာဇာကွန်ရက်လေးတွေလိုပဲလက်ပွေခြေပွေလေးတွေရှိသလိုမြတ်စွာဘုရားထာမှာလည်းအဲ့ဒီလိုဇာကွန်ရက်နဲ့ခတ်ထားသလိုပဲခြေချောင်းလက်ချောင်းတွေမှာအသားရည်နူးညံ့အောင်တွေမှာဇာကွန်ရက်နဲ့ရက်ထားတဲ့ရွှေဇာကွန်ရက်နဲ့ရက်ထားသလိုအဲ့ဒီလိုလက်ရည်ရစ်တဲ့ဒီခြေဝေလက်ဝေတွေရှိတယ်ဆိုတဲ့အကြောင်းကိုအဲ့ဒါမြတ်စွာဘုရားဘာကြောင့်လဲဆိုလို့ရှိရင်ချစ်ပွဲစကားတွေကိုပြောကြတယ်တဲ့ဒါကြောင့်မလို့ဒီလက္ခဏာကတော့ချစ်ပွဲစကားပေးကံညာ၍စီဝါဆောင်တွင်ကိုရူးကျင့်မှု40သိန်းကျော်သူ့ကိုထောက်ထားတောင်းမှုအားကြောင့်လက်ဘွားနှင့်ခြေဘွားပါနူးညံ့စွာဤရှင်ပြားလက်ချောင်းဆဲချောင်းခြေတော်ညီမြတော်ကြောင့်မယောတွင်လိမှုယောတွင်လည်းအတွင်းစနိုက်ရင်းရင်ဖြောက်လီစပါးစီမြာပုတ္တကားသူဖြောင်းသားညီညာလက္ခဏာဖြင့်တောင်းစွာသိမ့်စီလုံးစီပေါင်းစုလက်တွင်းပြုအပရိသတ်သာရှိတော်မူပါသောမြတ်စွာဘုရားမြတ်စွာဘုရားအဲ့ဒီလိုတဲ့ငါတရား၄ပါးနဲ့ချီးမြှောက်ထားတဲ့အတွက်ကြောင့်ပါရမီပျော်တွေဖြည့်ခဲ့တဲ့အတွက်ကြောင့်မြတ်စွာဘုရားရဲ့ခြေချောင်းနှစ်ချောင်းတွေမှာအရေးအရေးလေးတွေနဲ့ကလည်းခြေပွေလက်ပွေလေးတွေကလည်းရှိသလိုပဲမြတ်စွာဘုရားဟာမြတ်စွာဘုရားရဲ့တပိသာတာဝကတွေဟာအထူးပြောဆိုစည်းရုံးစရာမလိုပဲနဲ့မြတ်စွာဘုရားရဲ့တကယ့်တာဝကတွေဟာအဲ့ဒီကုသိုလ်တွေကြောင့်ရသော်ဘုရားမှာသဘက်တာဝကများကြီးပေါ်များပါလေ။နောက်လက္ခဏာတော်တစ်ခုကတော့မြတ်စွာဘုရားဟာတာမန်ပုဂ္ဂိုလ်တွေနဲ့မတူဘဲနဲ့မြတ်စွာဘုရားရဲ့ခြေဖြည့်တော်လို့ခေါ်တဲ့ခြေဖြည့်တော်ကအမြင့်မှာတာမန်လူတွေနဲ့မြင့်ပြီးတော့ဒီမြတ်စွာဘုရားရဲ့ကိုယ်ထဲမှာပေါက်နေတဲ့ငွေငင်းလေးတွေကအောက်ကိုမရစ်ဘဲနဲ့အထက်ကိုပြန်နေပါလေ။အဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်ရှင်းဘွားတော်ကတင်ပြင်းတဲ့စကားမျိုးတင်ပြင်းတဲ့စကားအတိတ်ပဲမဲ့တဲ့စကားတွေတမပလာပစကားအကျိုးမဲ့တဲ့စကားတွေကိုမြတ်စွာဘုရားဘယ်တော့မှမပြောကြဘူးတဲ့မပြောကြတဲ့အတွက်ကြောင့်ပိဿုပ္ပန်တမလွန်အကျိုးကိုမိတဲ့စကားများကိုတာလင်မြတ်စွာဘုရားကပြောကြခဲ့ပါတယ်ဘုရားလောင်းသာသနာမလွတ်ကြောင်းတဲ့ဖြစ်တဲ့ပုံညာကရိယာဝုဒ္ဓ10ပါးလို့ခေါ်တဲ့ကောင်းမှု10ပါးနဲ့ဆက်တဲ့တရားစကားများတွေကိုပဲအဲ့ဒီလိုပြောကြခဲ့ပါတယ်ဒါပြင်လာလို့ဆိုတော့မဟုတ်ဘူးတဲ့လူပေါင်းကိုအဲ့ဒီကောင်းမှု10ပါးနဲ့ဆက်ပြီးတော့ကြီးမွားနိုင်အောင်မြင့်မြတ်အောင်အထက်တန်းရောက်အောင်တရားစကားများကိုပြောဟောတဲ့ဓမ္မအလူလို့ခေါ်တဲ့အဲ့ဒီအလူကြီးတွေလည်းတရားတွေလည်းဟောခဲ့ပါတယ်အဲ့ဒီအတိတ်ကံတွေကြောင့်မြတ်စွာဘုရားရဲ့ခြေပြင်းမဲ့တော်ဟာတာမန်လူနဲ့မတူဘဲနဲ့လူဖြစ်ရင်လည်းလူဘဝနတ်ဖြစ်ရင်လည်းနတ်ဘဝမှာမြတ်စွာဘုရားရဲ့ခြေပြင်းမဲ့တော်ဟာသူတစ်ပါးတွေနဲ့မတူဘဲနဲ့အထက်ကိုမြင့်နေတယ်အဲ့လိုမြင့်နေတဲ့အတွက်ကြောင့်မြူတွေလိန်မြူလို့ခေါ်တဲ့ဖြူမုံတွေမြူမုံတွေမြေမုံတွေမကတ်မလဲဘူးတဲ့အနှဲငယ်မြင့်မြတ်မြင့်နေတဲ့
ชีพเมตโตရှိတယ်မြတ်စွာဘုရားမှာဒါရဏလို့ဆိုတော့မြတ်စွာဘုရားကသူတော်ဘာတွေကိုအောက်တန်းကြအောင်ဒါမှမဟုတ်ရင်တကယ်ကိုလူယုံလူမာတွေဖြစ်အောင်မပြောကြဘဲနဲ့လမ်းမညွန်တဲ့အတွက်ကြောင့်မြတ်စွာဘုရားဆင်မှာပေါက်လာတဲ့မွေးညင်းဆန်တော်လေးမွေးညင်းလေးတွေဟာဆိုလို့ရှိရင်အထက်ကိုကော့ပြီးတော့ပြန်နေတယ်အဲ့ဒီလိုထူးခြားတဲ့မြတ်စွာဘုရားမှာလက္ခဏာတော်တွေလည်းရှိပါတယ်တဲ့အဲ့ဒါကိုကျေးဇူးရှင်ဆရာတော်ဘုရားကြီးကကြောင်ကျိုးဖို့ပြမြတ်ဓမ္မကိုမေဟာဟောကျူပြုခဲ့ဘူးရွေမြင်စုဖမြက်ရွေမြက်ခွက်ကိုမောလေဖူဟံမွေးညင်းပြသည့်နတ္တချင်းဟာလက္ခဏာဖြင့်ဓနဝအလုံးလူတစ်ဖြုံးကိုလွမ်းဖုံးမှုပုံမောက်အခေါင်ရောက်တဲ့ဖြင့်ပါမောက်တဆူဖြစ်တော်မူပါသောမြတ်စွာဘုရားမြတ်စွာဘုရားတဲ့မြတ်စွာဘုရားမှာကြောင်းကျိုးဖော်ပြပြီးတော့တရားဓမ္မတွေကိုမိခဲ့မှုတဲ့အတွက်မြတ်စွာဘုရားရဲ့ခြေပြမြတ်တော်တွေဟာတာမန်ပုဂ္ဂိုလ်တွေနဲ့မတူဘဲနဲ့မြင့်နေတယ်တဲ့မွေးညင်းချမ်းတဲ့ဆန္ဒမွေးညင်းလို့ခေါ်တဲ့ခန္ဓာကိုယ်မှာပေါက်နေတဲ့မွေးညင်းလေးတွေဟာလည်းမျက်နှာတော်ကိုဖူးရသလိုပဲအပေါ်ကိုမောက်ပြီးတော့အပေါ်ကိုထောင်နေပါတယ်အဲ့ဒီလိုထူးခြားတဲ့လက္ခဏာလည်းရှိပါတယ်ဒါရဏဆိုတော့မဟုတ်ဘူးတဲ့မြတ်စွာဘုရားမှာမြတ်စွာဘုရားရဲ့သလုံးသားလို့ခေါ်တဲ့ခြေသလုံးတော်ဟာအင်းဤမိတဲ့သားတနည်းအားဖြင့်ပြောသလိုဇပဖုံးလေးဇပားလေးကိုဖုံးထားသလိုလုံးလုံးလေးတခါရဲ့အဲ့ဒီလိုဖြစ်နေတယ်။ဒါဘာကြောင့်လဲလို့မေးလို့ရှိရင်မြတ်စွာဘုရားကရှင်းတော့ကသူထံကိုလာပြီးတော့တပည့်ခံတဲ့ပုဂ္ဂိုလ်တွေကိုအန်တီဝါသီကတပည့်ပဲဖြစ်ဖြစ်အဲ့ဒီပုဂ္ဂိုလ်တွေကိုအမြန်သိအောင်အမြန်ကြင်ကြံနိုင်အောင်ကြားရှိစွာမပင်ပန်းမဲနဲ့နှုတ်ပညာလက်မှုပညာတွေကိုအမျိုးမျိုးဗျာတင်ပေးရုံနဲ့မက၅ပါးသီလ၁၀ပါးသီလပါဠိမောက်ကသံဝရသီလလို့ခေါ်တဲ့စရဏမျိုးနဲ့ကကာမတက္ကဋဉာဏ်လို့ခေါ်တဲ့ကံနဲ့ကံရဲ့အကျိုးတရားတွေကိုယုံကြည်တဲ့ပညာတွေကိုဆရာသာမချံပဲနဲ့အဲ့ဒီလိုပို့ချတင်ပေးခဲ့တယ်တင်ပေးခဲ့တဲ့အတွက်ကြောင့်မြတ်စွာဘုရားရဲ့ခြေသလုံးတော်ဟာတုတ်တုတ်ခိုင်ခိုင်နဲ့လုံးပြီးတော့အဲ့ဒီခြေသလုံးတော်လေးကလုံးပြီးတော့နေတယ်တဲ့အင်းမိမိတဲ့ဒါဓမ္မမွေစဘာဖုံးထားတယ်လို့ပဲမြတ်စွာဘုရားရှင်ရဲ့ခြေသလုံးလေးဟာလုံးပြီးတော့နေတဲ့တို့ကြောင့်သွားတယ်လာတယ်ခါမှနှင်းမြန်တယ်ဘယ်တော့မှမြတ်စွာဘုရားဆိုတာနေပြီးတော့သွားတယ်ဆိုတာမရှိဘူးအဲ့ဒီလိုမရှိတဲ့အတွက်ကြောင့်မြတ်စွာဘုရားမှာအတိတ်ဘဝကတော့ပြုခဲ့တဲ့တပည့်သားကြီးများကိုပညာသင်ပေးတဲ့အခါမှာလက်မှုပညာနှုတ်ပညာတွေကိုကောင်းကောင်းဆရာသားမချမ်းမဲနဲ့ပို့ချပေးခဲ့တဲ့ဒီကုသိုလ်တွေကမြတ်စွာဘုရားရဲ့ခြေသလုံးတော်ဟာလုံးနေတယ်တဲ့ကြည့်လို့ရှိလို့ကောင်းတယ်ပေါ့အဲ့ဒီလိုပြောဆိုလာပါပဲဒါကြောင့်မလို့နောက်တော်ပညာလက်ပညာကိုကောင်းစွာပို့ချသင်ပြခဲ့၍တောရမြိုင်ပြအင်းမိသားသူစဘာဖုံးဟာလုံးလျားတင့်တယ်သလုံးတော်ခြေသဖြင့်သုံးဘွယ်သုံးရာပြပြကိုမြန်စွာခဏရတော်မူပါသောမြတ်စွာဘုရားမြတ်စွာဘုရားမြတ်စွာဘုရားအဲ့ဒီလိုခြေသလုံးလေးတွေကတခါလေလုံးနေတဲ့အတွက်ကြောင့်သူတင်ပေးတဲ့ပုဂ္ဂိုလ်တွေဟာလည်းပဲအမြန်ဆုံးတက်တယ်နော်ဟိုတင်တဲ့အခါမှာလည်းဆရာကမချမ်းဘူးအဲ့ဒီလိုကုသိုလ်ထူးတွေကြောင့်မြတ်စွာဘုရားရဲ့သလုံးတော်တွေဟာလုံးပါလေတဲ့ဒါခြေသလုံးလို့ခေါ်တယ်အဲ့ဒါမြတ်စွာဘုရားခြေသလုံးကိုတော့ဒီလုံးပြီးတော့ဝိုင်းနေတယ်ပေါ့လေအဲ့ဒီလိုပုတ်တိုင်လေးလိုပဲဖြစ်နေတယ်နောက်တစ်ခါမြတ်စွာဘုရားရဲ့တိမ်မွေ့တဲ့အရေတော်တွေရှိတယ်မြတ်စွာဘုရားမှာအမတန်နူးညံ့တိမ်မွေ့တဲ့အရေတော်တွေဒီအရေတော်တွေကဘာဖြစ်တာလဲလို့မေးလို့ရှိရင်မြတ်စွာဘုရားလောင်းတော့ကပညာရှိရာပေါ်နာဒီခစားတဲ့အခါမှာရှင်ဘုရားဘယ်တရားဒီကုသိုလ်ခေါ်ပါတယ်ဘယ်တရားဒီအကုသိုလ်ခေါ်ပါတယ်လဲဘယ်တရားကအပြစ်ရှိပါသလဲဘယ်တရားကအပြစ်မရှိဘူးလဲဘယ်တရားကိုမီဝဲရမလဲဘယ်တရားကိုမမီဝဲရမလဲဘယ်တရားကိုဘုရားတပည့်တော်များကြင်ကြံကြိုးကိုအားထုတ်ရမလဲလို့မေးလိုက်တဲ့အခါမှာမြတ်စွာဘုရားကချမ်းသာရေးကိုအဓိကအကြောင်းပြုပြီးတော့ဘယ်တရားကိုအားထုတ်ရင်တော့ချမ်းသာတယ်ဘယ်ကုသိုလ်ကိုလုပ်ရင်တော့နတ်စည်းစိမ်ကြီးခံစားရတယ်ဆိုပြီးတော့ဆင်းရဲခြင်းအကြောင်းတွေကိုမပြောဘဲနဲ့ချမ်းသာခြင်းအကြောင်းတွေကိုဟောပြခဲ့တဲ့အတွက်ကြောင့်မြတ်စွာဘုရားလူဖြစ်လာတဲ့လေလူရဲ့အသားအရည်ကြီးဟာရွှေလိုဝင်းပြီးတော့နေတယ်နှစ်ဖြစ်တော့လေနှစ်ရဲ့အသားအရည်ရွှေလိုဝင်းပြီးတော့နူးညံ့နေတယ်တိမ်မွေ့နေတယ်အဲ့ဒါမြတ်စွာဘုရားရှင်ခြေဘဝတော်ကပြုခဲ့တဲ့
กุตุกามุมาเวเรถ้าจังโลยาโบนาตุเมียเมียโกคาซาสิกาอีโตอัญญีมะอัญญีโกสิกขีนูสิกขีญญนูเมเกปูยนุญญะอีเป็งจาชวยตวินเยมะเทนโตเยมะเทนโตมิวลินเกเวญิจีมะลิงตัตโตขะไถตัตวาโลกราเวปัญญาตาตุตุตุกิปิปัญญาจีชีจีตะสุผิดอมุบาโตมัสวาภิยามัสวาภิยาอโจอานิเตงกะบายะบาเลสุโรปัญญาชีจีเดมะมีนายมุเบปกุมะปัญญาเนปัตตะลุชิยมะชินนายมุเดโลภะโทสะโมหะอะทุโกผ่อทเวติมีนายเนเนวิธิกะปัญญาลุขอเดปัญญาชีเดปุถุกปัญญาဆိုတာကခန္ဓာယန္တဓာတ်သတိတို့ကိုသိတဲ့ပုထုပညာသောပိဋိသောမနတနဲ့တကွဖြစ်တဲ့ဟာသပညာလင်းမြန်စွာသိတဲ့ဇဝနာပညာကိလေသာတို့ကိုလင်းစွာပယ်ဖြတ်တတ်တဲ့ဒိဋ္ဌပညာဖောက်ခွဲပြီးတော့ဖောက်ခွဲနိုင်တဲ့လောဘဒေါသမောဟအထုကိုထိုးထွင်းပြီးတော့ထောက်ထွင်းသိမြင်နိုင်တဲ့နိဗ္ဗေဒိကပညာနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားပဲတဲ့ဒီလိုปัญญาရှိရဟန်းတော်တွေကိုအဲ့လိုကောင်းတဲ့တရားတွေညွှန်ကြားခဲ့ပြီးလို့လည်းနောက်ကမြတ်စွာဘုရားရှင်ရဲ့အရေးတော်ဟာလည်းနုညရုံနဲ့မကဘူးရွှေရောင်ဝါဝင်းရှိခဲ့တယ်တဲ့ရွှေရောင်ဘာကြောင့်အဝါဝင်းရှိခဲ့လဲဆိုတော့ရှေ့ရှေ့တော့ဘဝမှာအမျက်ဒေါသတွေနဲတယ်တဲ့ဒေါသကြီးတဲ့ပုဂ္ဂိုလ်အယုတ်ဆိုးတယ်ဆိုတာဒီနေရာမှာထင်ရှားတယ်ဒေါသကြီးရင်အမျက်ဒေါသတွေကြီးရင်အရေးတွေကလည်းပဲအမတန်ကျန်းသန်းပြီးတော့သူ့ရဲ့ရုပ်ရည်ရလည်းပဲအမတန်ဆိုးရတယ်တဲ့အမျက်မထွက်တဲ့အတွက်ကြောင့်မြတ်စွာဘုရားရဲ့အသားရည်ဟာရွှေဝါဝင်းနေတယ်အဲ့ဒီထွက်တဲ့အမျက်ကိုလည်းလင်းမြန်စွာတခါလဲအမျက်ထွက်ရင်လည်းလင်းမြန်စွာဖြောက်သိမ်းနိုင်တယ်စိတ်ပူပန်နဲ့စိတ်ပူပန်နိုင်တဲ့ဥပါယတာတရားတွေမိမိတို့တဏ္ဍာမှာဖြစ်လာရင်လည်းအဲ့ဒါတွေမဖြစ်အောင်မြတ်စွာဘုရားရှင်အလောင်းဟာနဲအောင်ကျင့်ခဲ့တယ်သူတော်ကြီးကအမျက်ထွက်ပေါ်ရာပြောဆိုပေမဲ့လည်းဒေါသအစွမ်းနဲ့ပြန်လည်ပြီးတော့ပြောဆိုတာအမြဲတွက်ပြီးတော့ပြန်ပြောတာကြီးအကျိတ်ခဲကြီးမရှိဘူးတဲ့အဲ့လိုမရှိအောင်နဲ့မကဘူးပြောတဲ့အခါမှာလည်းနူးညံ့သိမ်ွေ့စွာပြောတယ်တဲ့နောက်ကအဝတ်အခင်းတွေလှူတဲ့အခါမှာလည်းအမတန်ကောင်းပြီညွန့်ပြီဆိုတော့နူးညံ့တဲ့အဝတ်ထည်တွေကိုလှူခဲ့ဘူးတဲ့အဲ့ဒီကုသိုလ်တွေကြောင့်နတ်စည်းစိမ်ခံစားရတဲ့အခါမှာလည်းနတ်စည်းစိမ်မှာအဲ့ဒီလိုပဲရွှေဝါရောင်အစင်းကဲလိုနတ်ဒီထဲမှာထူးခြားတဲ့အသေးရှိတဲ့နတ်သားဖြစ်တယ်လူဘဝဖြစ်ပြန်တော့လေအခုသေရတာမြင်သာဘဝဖြစ်တဲ့အခါကြည့်နောက်ဆုံးဘဝမှာအဲ့ဒီလိုအသားရည်ရွှေလိုဝင်ပြီးတော့နေတယ်ဒါကြောင့်မလို့ဒီအသားရည်လှပခြင်းအကြောင်းတရားကတော့မြတ်စွာဘုရားရှင်ကရှေးဘဝတုန်းကအစာအာဟာရတွေကိုလည်းပဲလှူခဲ့တယ်ရှေးဘဝတုန်းကအဝတ်ကောင်းတွေကိုလည်းလှူခဲ့တယ်ရှေးဘဝကပျက်စီးလဲပြီးတော့တုတ်သိမ်းခဲ့တယ်အမျက်မထွက်ဘူးဆိုတဲ့ဒီအကြောင်းတရား၄ပါးကိုပြုလုပ်လို့ရှိရင်ယုတ်အစင်းကြီးကြီးလင်းနေတဲ့ဒီယုတ်စင်းကြီးလင်းရုံနဲ့မကဘူးမြတ်စွာဘုရားမှာတော့ဝါဝဲနဲ့အသားရည်တော့ရွှေရောင်ပေါက်နေတဲ့အသားရည်ရှိတယ်ကိလေသာတွေလည်းကုန်ခန်းသွေးသားတွေကြီးလင်းတဲ့အခါကျတော့ငဘိုးကလည်းအသားအဝါရောင်ဖြစ်နေတဲ့အခါကျတော့ရွှေရောင်ပေါက်နေတယ်လို့ပဲမြတ်စွာဘုရားရဲ့အသေးရည်တော်ဟာအဲ့လိုရွှေရောင်ပဂတိလိုဝါဝင်းနေတယ်တဲ့ဒါကြောင့်မလို့ချိုးပဲနေစေဇောတော်လေးလည်းအမြဲမထိုးစိတ်မတူခဲ့ဤညချမ်းမြေချောငွေနှုတ်အဝတ်အယုံအချုံအဝဲအချုံအခင်းလူခဲ့ခြင်းကြောင့်အစဉ်ရေသဘူရွှေတို့လျံဝေဝင်းဝါလက္ခဏာဖြင့်ဖဲဝါကတိသုံးမွေဒီနှင့်အပေါ်ဒီလူပြောင်းထဲလိတ်ကောင်းကိုလူပေါင်းမြမာနာဒေဝါတို့များစွာကလူမပြရရတော်မူပါသောမြတ်စွာဘုရားမြတ်စွာဘုရားတဲ့မြတ်စွာဘုရားရှင်သုံးရတဲ့အသောဆောင်းလေးအဝတ်ထဲလေးသင်္ကန်းစားတဲ့အဝတ်ထဲလေးမြတ်စွာဘုရားရှင်ရဲ့နေရာတိုင်းကြီးနေရာလည်းအမတန်နူးညံ့ပြီးတော့အမတန်ကောင်းပြီဆိုတဲ့ပိုးပဲကလေးတွေကိုသုံးဆောင်တော့အလူထောင်ခံတော်မူရတဲ့အကျိုးတရားများလည်းရပါတဲ့ဒါမြတ်စွာဘုရားရှင်ရဲ့32ပါးသောလက္ခဏာတော်ကြီးတဲ့မှာထူးခြားတဲ့လက္ခဏာတွေပါပဲအသားရောင်နေရာရွှေရောင်ဝင်းပါလေတဲ့ဒါကြောင့်ဒီကနေ့အလုံးဘုသောတက္ကမပေါ့သူတော်ကောင်းတို့ဒီမိမိတို့လူတဲ့အလူတွေမိမိတို့ဝတ်တဲ့အဝတ်တွေပြည့်စည်လဲတာဒီအမျက်မထွက်ခြင်းဒီလိုအကျိုးတရားတွေဟာအသားရောင်လှပယုံနေမကစိတ်ကိုလည်းပဲကြည်လင်းစေပြီးတော့ရုပ်ကိုလည်းပဲချော်စေပြီးတော့အသားကြီးရွှေလိုဝင်းကျင်တဲ့ပုံကိုများ
อซาดาวกางๆรู้อ่ะเมอวยยงกางๆรู้อ่ะเมตะเปียสีเล่อ่ะเมตันชิงๆลงอ่ะเมอเมไม่ถั่วอยากรู้ဆိုတော့ဒီတရားမျိုးကိုလိုက်နိုင်ကျင့်သုံးနိုင်ကြပါစေကုန်သတည်းဤသို့နာကြရတဲ့ဓမ္မသာဝနာကုသိုလ်စေတနာတို့ကြောင့်ကြာရောက်နေတဲ့ကာယောဂမျိုးတို့မှလည်းကျွေးကြပါစေကုန်သတည်းတို့ပြင်းမြတ်စွာဘုရားရှင်ရဲ့32ပါးသောလက္ခဏာတို့ကြီးကိုကြီးညိုမှန်းဆရတဲ့အတွက်ကြောင့်ဘုရားရှင်ကိုတတ်တော်ထင်ရှားမြတ်စွာဘုရားရှင်ရဲ့ဂုဏ်တော်များကိုအာရုံပြုပြီးတော့ဖူးမြင်ရတဲ့အတွက်ကြောင့်နိုင်ရာသုခတိတို့ရပြီမေချမ်းသာဖွချမ်းသာနိဗ္ဗာန်ချမ်းသာများကိုရရှိခံစားသုံးဆောင်နိုင်ကြပါစေကုန်သတည်းဘောဝတုတဗ္ဗမင်္ဂလာရက္ခန္တုတဗ္ဗဒေဝတာတဗ္ဗဗုဒ္ဓ ानु ဘာဝိနသရာသုခိဘောတုတေဘောဝတုတဗ္ဗမင်္ဂလာရက္ခန္တုတဗ္ဗဒေဝတာတဗ္ဗဓမ္မ ानु ဘာဝိနသရာသုခိဘောတုတေဘောဝတုတဗ္ဗမင်္ဂလာရက္ခန္တုတဗ္ဗဒေဝတာတဗ္ဗသံဃာ ानु ဘာဝိနသရာသုခိဘောတုတေအဘမင်္ဂလာခတဲ့သောအပိစ္ဆောကံတန္တရာစီဝါချမ်းသာအများကြီးအကြောင်းပေါင်းမြတ်သောတရားတော်နာမင်္ဂလာသည်ဘောဝတုဖြစ်ပါစေသတည်းတဘဒေဝတာခတဲ့ကိုယ်တော်နှမြနာကောင်းနာပါနုတိရခန္တုအစဉ်ဆောက်ရှောက်ကြပါစေကုန်သတည်းတဘဗုဒ္ဓ ानु ဘဝိနသခတဲ့ကိုယ်တော်ဗျာရှင်တို့ဤကုန်တော် ानु ဘောတော်ကြောင့်လောကောတဘဓမ္မ ानु ဘဝိနသခတဲ့ကိုယ်တော်တရားတော်တို့ဤကုန်တော် ानु ဘောတော်ကြောင့်လောကောသဗ္ဗသင်္ဂါ ानु ဘာဝိနသခတိကုန်သောတရားတော်တို့၏ကုန်သော ानु ဘောရောကြောင့်လောဒေတောမကံတရားနာပရိသပေါင်းသူတော်ကောင်းတို့နှင့်တကွာကဘာစုကဘာသာပေါင်းသူတော်ကောင်းတို့အားသရခာခတိဒုက္ခီကိုစိတ်နှဖျားချမ်းမာချမ်းသာခြင်းရှိကြကုန်သည်ဘဝတူဖြစ်ကြပါစေကုန်သတည်း